Idea Story နိုးရဲ့ Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုပြပြမယ့်အကြောင်းအရာလေးကတော့အိတ်ဆက်နေစဉ်မှာဘာကြောင့်ဟောက်တာလေးဆိုတာကိုပြပြပေးသွားမှာပဲဖြစ်ပါတယ်ဘလို့အခြေအနေတွေကဟောက်ချင်းကိုဖြစ်စေတာပါတည်းဟောက်တဲ့သူတွေနဲ့တဲရတဲ့အိတ်တဲ့အခါမှာဘေးနားမှာရှိတဲ့လူအတွက်အတိုးကိုနှောက်ယှက်ဖြစ်စေတာပဲဖြစ်ပါတယ်ဘလို့အခြေအနေကဟောက်ချင်းကိုဖြစ်ပေါ်စေပါတည်းကြည့်လိုက်ကြရအောင်အိတ်ပျော်နေစဉ်မှာတချို့လူတွေကဘာကြောင့်ဟောက်ကြတာပါတည်းအဲ့နေစဉ်လေလန်းကျောင်းမှာလွတ်လပ်မစည်းစင်းနိုင်တဲ့အခါဟောက်ချင်းဖြစ်ပေါ်လာတာပဲဖြစ်ပါတယ်အသက်ရှူလန်းကျောင်းကျင်းသွားတဲ့အခါဒါမှမဟုတ်တစ်စိတ်တစ်ပိုင်းပိတ်ဆို့သွားတဲ့အခါအသက်ရှူလန်းကျောင်းအပေါ်ပိုင်းရှိတီရှူးတွေကိုတုံခါစေပြီးဟောက်တဲ့အတန်ထွက်ပေါ်လာခြင်းပဲဖြစ်ပါတယ်ဟောက်ချင်းကလူကြီးတွေမှာပိုပြီးအဖြစ်များတာပဲဖြစ်ပါတယ်လူတိုင်းဒီမှာရံဖန်ရံခါဟောက်တက်ကြပေမဲ့ဟောက်ချင်းဟာလူတအုပ်ရဲ့ခန္ဓာပေတာလူနေမှုပုံစံနဲ့အိမ်မပျော်ခြင်းလို့ခေါ်တဲ့အိတ်ဆက်ခြင်းဆိုင်ရာယောဂကြောင့်ဖြစ်ပွားနိုင်ပြီးအိတ်ဆက်ခြင်းကိုအနှောင့်အယှက်ပေးကအခြားကျန်းမာရေးဆိုင်ရာပြဿနာများထိဖြစ်ပွားစေနေတာပဲဖြစ်ပါတယ်။ Obstructive sleep apnea လို့ခေါ်တဲ့အိပ်ပျော်နေစဉ်မှာအသက်ရှူကျပ်ခြင်းပဲဖြစ်ပါတယ်။ပုံမှန်ဟောက်တက်ခြင်းအမျိုးသားတွေမှာ44%အမျိုးသမီးတွေမှာ28%ဝန်းကျင်ဖြစ်တတ်ကြတာပဲဖြစ်ပါတယ်။အသက်30နဲ့60ကြားအရွယ်ရောက်ပြီးသားသူတွေမှာအိမ်မပျော်တဲ့အသက်ရှူကျပ်ခြင်း OSA မရှိပေမဲ့OSA ရှိတဲ့သူတွေမှာတော့ဟောက်တက်ကြပါတယ်။ OSA ဟာမကြာခဏယောဂလက္ခဏာမပြဘဲဖြစ်လေရှိတဲ့အိတ်ဆက်ခြင်းဆိုင်ရာအသက်ရှူလမ်းကြောင်းဆိုင်ရာယောဂတစ်ခုပဲဖြစ်ပါတယ်။အိပ်ပျော်နေစဉ်မှာအသက်ရှူလမ်းကြောင်းရဲ့တစ်စိတ်တစ်ပိုင်းဒါမှမဟုတ်တစ်ခုလုံးဟာအိပ်ပျော်နေစဉ်အသက်ရှူကျက်ခြင်းဖြစ်ပေါ်လာပြီးအသက်ရှူရပ်သွားတဲ့အခါမှာတော့အတန်ကြေဖြင့်ဟောက်တက်လာတာပဲဖြစ်ပါတယ်။အဲ့ဒါကအသက်ပြန်ရှူသွင်းလိုက်တဲ့အခါဟောက်တန်ကဲ့သို့ပုံစံမျိုးအတန်ထွက်လာနေတာပဲဖြစ်ပါတယ်။ OSA ဟာစိတ်သက်ကြခြင်းသွေးတို့နဲ့နှလုံးရောဂါပုံစံမျိုးဆိုးရတဲ့ကျန်းမာရေးရလဒ်များနဲ့ဆက်ဆက်နေတာပဲဖြစ်ပါတယ်။ OSA အတွက်ကုသမှုအနေနဲ့ကတော့ Positive airway pressure လို့ခေါ်တဲ့ CPAP စက်တွေကိုအသုံးပြုပြီးလူနေမှုပုံစံပြောင်းလဲခြင်းစတာတွေကိုပြုလုပ်ရတာပဲဖြစ်ပါတယ်။အရက်နဲ့စိတ်ငြိမ်စေအရက်နဲ့တခြားသောစိတ်ငြိမ်စေတွေဟာကြွက်သားများကိုပြေရိုးစေခြင်းကြောင့်ဟောက်ခြင်းကိုဖြစ်စေနေတာပဲဖြစ်ပါတယ်။အရက်တောက်ပြီးရဲ့နောက်မှာဟောက်ခြင်းကိုလျှော့ချရန်နဲ့အိယာဝင်ကနေနိုင်တွေမှာအရက်နဲ့စိတ်ငြိမ်စေတွေကိုရှောင်ကျဉ်ရန်အကြံပြုရပါတယ်။ဆေးလေးတောက်ခြင်း Secret တောက်ခြင်းဟာဟောက်ခြင်းအတွက်နောက်ထပ်အနေတစ်ခုပဲဖြစ်ပါတယ်။ဆေးလေးတောက်သူတွေမှာဘာကြောင့်ပိုရွက်အိတ်ဆက်ချိန်မှာပိုရွက်ဟောက်နိုင်တာကိုအတိအကျမသိရသေးပေမဲ့ပညာရှင်တွေဆိုထားတာကတော့တက်ရှူလမ်းကြောင်းပေါ်ပိုင်းရောင်ရမ်းမှုကြောင့်ဖြစ်နိုင်ကြောင်းဆိုထားတာပဲဖြစ်ပါတယ်။ဆေးလေးတောက်သူတွေမှာဖိုးရောင်ခြင်းလက္ခဏာတွေလည်းဖြစ်လာနိုင်ပါတယ်။ဆေးလေးဖြစ်တာကတော့ပိုပြီးကောင်းမှာပဲဖြစ်ပါတယ်။ဦးကောင်းတဲ့ခန္ဓာဗေဒတချို့သောဖွဲ့စည်းပုံတွေရဲ့အရွေးစားနဲ့ပုံသဏ္ဍာန်ဟာအသက်ရှူလမ်းကြောင်းကိုကျင်းစေပြီးဟောက်ချင်းထိဖြစ်စေနိုင်တာပဲဖြစ်ပါတယ်။နှာခေါင်းပေါက်ကြားရှိနေရဟာကွေးနေတယ်ဒါမှမဟုတ်တစ်ဖက်ကိုဆောင်းသွားတယ်ဆိုလို့ရှိရင် foreleg block ခေါ်တဲ့နှာခေါင်းလမ်းကြောင်းများမှာကြီးထွားလာခြင်းမေယိုအသေးရှိခြင်းနဲ့ရှာကြီးခြင်းအာသီးရောက်ခြင်းတို့ဟာဟောက်ချင်းကိုဖြစ်ပေါ်စေတာပဲဖြစ်ပါတယ်။နာတာရှည်နှာပိတ်ခြင်းအိပ်ပျော်နေစဉ်နှာစေးနှာပိတ်နေခြင်းဟာလေပြိုမှတစ်ဆင့်လေစီးဆင်းမှုကိုလျှော့ချပေးပြီးသက်ရှူလမ်းကြောင်းကိုပျော်လဲစေခြင်းကြောင့်ဟောက်ချင်းကိုဖြစ်ပေါ်စေတာပဲဖြစ်ပါတယ်။ဓာတ်တိတ်ခြင်းနဲ့ယောဂပိုးဝင်ခြင်းဟာနှာပိတ်ခြင်းရဲ့အဖြစ်များဆုံးကြောင်းရင်းတွေပဲဖြစ်ပါတယ်။အဲ့ဒီအချိန်တွေမှာအချိန်ကြာလာတာနဲ့မျှနှာပိတ်ခြင်းကနာတာရှည်ဖြစ်လာနိုင်ပြီးအမြဲတမ်းလိုအိတ်ဆက်ချိန်မှာဟောက်ချင်းစီတို့ဦးတည်သွားနိုင်တာပဲဖြစ်ပါတယ်။နာတာရှည်နှာပိတ်ခြင်းကြောင့်ဟောက်ချင်းအတွက်ကုသနိုင်မဲ့အကြောင်းရင်းပေါ်မှာမူတည်ပြီးတော့နှာခေါင်းပိတ်ခြင်းအတွက်နှာခေါင်းစတီရိုက်ဆေးများကိုအသုံးပြုပြီးလဲကုသနိုင်တာပဲဖြစ်ပါတယ်။အိတ်တဲ့ပုံစံအနေထားပလက်အနေထားလို့ခေါ်တဲ့ပလက်အိတ်တဲ့အခါအိတ်ဆက်ချိန်ဟောက်ခြင်းကပိုဖြစ်တတ်ပါတယ်။နောက်ကျောပိုရှိတဲ့အခါဆွေးငင်အားကလေပြုံဝင်းကျင်တ िश ူတွေကိုအောက်ကိုဆွေးချလိုက်ပြီးတော့သက်ရှူလမ်းကြောင်းကိုပိုကျင်းသွားစေနိုင်လို့ပဲဖြစ်ပါတယ်။ခန္ဓာကိုယ်လေးချိန်ပိုရှင်ခြင်းဒါမှမဟုတ်အဝလွန်ခြင်းလေဘက်မှာတ िश ူပိုရှိခြင်းဟာသက်ရှူလမ်းကြောင်းရွေးစားကိုသိငယ်စေပြီးလေလမ်းကြောင်းပြိုကျမှုဖြစ်နိုင်ခြင်းတိုးလာနိုင်တာပဲဖြစ်ပါတယ်။ကိုယ်လေးချိန်လျှော့ချခြင်းဖြင့်ဟောက်ခြင်းနဲ့အိမ်မပျော်ခြင်းလက္ခဏာတွေကိုလျှော့ပါသွားတဲ့နေတာပဲဖြစ်ပါတယ်။အသက်ရွယ်ကြီးရင်ခြင်းအသက်ကြီးလာတာနဲ့မျှအိတ်ဆက်ခြင်းပြောင်းလဲများစွာနဲ့ဆက်ဆက်နေတာပဲဖြစ်ပါတယ်။အသက်ကြီးလာတာနဲ့မျှရှာနဲ့ကြွက်သားတွေပိုပြီးအားနည်းလာနိုင်ပါတယ်။ Myofractional therapy လို့ခေါ်တဲ့ပါးစပ်နဲ့လေကြောင်းလေ့ကျင့်ခန်းတွေဟာကြွက်သားအားနည်းခြင်းကြောင့်ဟောက်ခြင်းကိုပိုပြီးလျှော့ချပေးနိုင်ပါတယ်။ Hypothyroidism ဟာတာယွန်ဂရင်းရဲ့လုပ်ငန်းဆောင်တာနေပါစေတာပဲဖြစ်ပါတယ်။ thyroid hormone အလုံးလောက်မထုံနိုင်တာပဲဖြစ်ပါတယ်။မကုတာပဲထားပါကမျက်နှာဖောင်းခြင်း
အတန်ပြခြင်းစကားပြောနေခြင်းနဲ့နှလုံးခုန်လုံးနေခြင်းတို့ပုံစံမျိုးလက္ခဏာတွေဖြစ်ပေါ်လာနိုင်ပါတယ်။အဲ့ဒီပြင်အိပ်ဆက်ချိန်မှာဟောက်ခြင်းကိုလည်းပိုပြီးဖြစ်လာစေတဲ့နာပဲဖြစ်ပါတယ်။တန်ရိုက်ဟော်မုန်းနေခြင်းအတွက်ကုသခြင်းမှာတန်ရိုက်ဟော်မုန်းချို့တဲ့မှုကိုစားထိုးတဲ့ဆေးဝါးတွေကိုတောက်သုံးပေးခြင်းပဲဖြစ်ပါတယ်။ဟောက်ခြင်းကိုဘယ်လိုရပ်တန့်မလဲ။ဟောက်ခြင်းကိုရပ်တန့်မယ်ဆိုလို့ရှိရင်တော့အကျဉ်းဘလောက်ဟောက်တတ်တယ်လဲ။အမြဲတမ်းလိုဟောက်တတ်တာလားမကြာခဏအိပ်ဆက်ချိန်မှာဟောက်တတ်တာလားဆိုတာသိရှိခြင်းကအကောင်းဆုံးကုသမှုရွေးချယ်မှုကိုဆုံးဖြတ်ရန်ကူညီပေးနိုင်မှာပဲဖြစ်ပါတယ်။နံပါတ်1 OTC ဆေးကိုစမ်းကြည့်ပါ။အောက်ဆီမက်ဒဇိုလီနဲ့ဖရူဒီကစုံပုံစံမျိုးအတွင်းပိုင်းပိုးသက်ဆေးတွေကဟောက်ခြင်းကိုသက်သာစေနေတာပဲဖြစ်ပါတယ်။ဟောက်ခြင်းကအေးမိခြင်းနဲ့ဓာတ်မတည့်ခြင်းကြောင့်ဖြစ်ပါကအထူးသဖြင့်အိတ်ဆေးဝါးတွေကပိုပြီးတော့ထိရောက်မှာပဲဖြစ်ပါတယ်။နံပါတ်2အရက်ရှောင်ပါအရက်ဟာလေချောင်းရှိကြွက်သားတွေကိုပြေလျှို့စေပြီးဟောက်ခြင်းကိုဖြစ်စေနိုင်တာပဲဖြစ်ပါတယ်။အထူးသဖြင့်အိယာမွေးရဲ့နိုင်ရည်ပိုင်းတွေမှာအရက်တောက်တာကိုလုံးဝရှောင်ကျဉ်သင့်ပါတယ်။နံပါတ်3ဘေးတစောင်းအိပ်ပါဟောက်နိုင်ခြေကအိတ်တဲ့အနေထားပေါ်မှာမူတည်တာပဲဖြစ်ပါတယ်။လူတွေဟာပလက်အိတ်တဲ့အခါဟောက်နိုင်ခြေပိုများပါတယ်။ဘေးစောင်းအိတ်တဲ့အခါပါဇက်အနေထားနဲ့ဟောက်တာကပိုပြီးတော့ဖြစ်နိုင်ခြေနေသွားတာပဲဖြစ်ပါတယ်။ခေါင်းကိုဘေးတော့လှည့်လိုက်တဲ့အခါမှာတော့လူတွေမှာဟောက်ချင်းနေတဲ့အတွက်ကြောင့်မို့ဟောက်တတ်တဲ့အနေထားထက်ခေါင်းအနေထားကပိုပြီးဖြစ်နိုင်တာပဲဖြစ်ပါတယ်။တကယ်လို့တင်ဟာညာဘက်မှာဟောက်တက်ပြီးပလက်အိတ်နေတယ်ဆိုလို့ရှိရင်တော့သတိထားပြီးဘေးစောင်းအိတ်ဖို့ကြိုးစားကြည့်ပါ။ပလက်အိတ်တာကတင်ကိုဟောက်စေနိုင်ပါတယ်။တတောင်တတာရှိတဲ့အခါရှာကလေချောင်းလေးကိုပြန်ကျသွားနိုင်ပြီးတက်ရှူလမ်းကြောင်းကိုတင်းငယ်သွားစေပြီးဟောက်ခြင်းကိုဖြစ်စေတာပဲဖြစ်ပါတယ်။ဘေးဆောင်အိတ်ချင်းကရှာကိုတက်ရှူလမ်းကြောင်းပိတ်ဆို့ခြင်းမှကာကွယ်ပေးနေတာပဲဖြစ်ပါတယ်။ကိုလေးချိန်လျှော့ချပါအဝလူချင်းဟောက်ခြင်းနဲ့ဆက်ဆက်မှုရှိနေတာပဲဖြစ်ပါတယ်။ကျမ်းမာတဲ့အစားအစာတွေကိုစားသုံးခြင်းနဲ့မကြာခဏလေ့ကျင့်ခန်းလုပ်ခြင်းဟာပေါင်ကြားစေခြင်းနဲ့အိပ်ဆက်ချိန်ဟောက်ခြင်းတို့ကိုလျှော့ချရန်ကူညီပေးနိုင်ပါတယ်။ဟောက်ခြင်းကိုလျှော့ချခြင်းဖြင့်ကျန်းမာတဲ့ကော်လင်းခြင်းကိုထိန်းသိမ်းခြင်းဟာသွေးတိုးရောဂါထိန်းချုပ်ရန်နဲ့ lipid profile တွေကိုတိုးတက်စေကဆီချိုရောဂါဖြစ်နိုင်ခြင်းကိုလျှော့ချစေမှာပဲဖြစ်ပါတယ်။နောက်တစ်ခုစင်ဆက်မပြတ် positive airway pressure ဆက်လို့ခေါ်တဲ့ CPA ဆက်ကိုအသုံးပြုပါ CPAP ဆက်ဟာအသက်ရှူလမ်းကြောင်းတဲ့တော့တညာလုံးလေကိုစုပ်ယူစေပြီးဟောက်ခြင်းနဲ့အိမ်မပျော်ခြင်းလက္ခဏာတွေကိုလျှော့ချစေမှာပဲဖြစ်ပါတယ်။အဲဒါကသက်ရှူလမ်းကြောင်းကိုဖွင့်ထားရန်လည်းကူညီပေးနိုင်တာပဲဖြစ်ပါတယ်။ရန်ဖန်ရန်ကဟောက်ခြင်းဟာများသောအားဖြင့်အန္တရာယ်မရှိပါဘူးဒါပေမဲ့ကြေလောင်နဲ့စိတ်နှောက်ယှက်ဖြစ်စေတဲ့မကြာခဏဟောက်ခြင်းဟာအိမ်မပျော်ခြင်းရဲ့လက္ခဏာတစ်ခုဖြစ်ပြီးပြင်းထန်တဲ့ယောဂတစ်ခုပဲဖြစ်ပါတယ်ရေရှည်ဟောက်ခြင်းဟာကျန်းမာရေးပြဿနာများစွာကိုတိုးစေမှာပဲဖြစ်ပါတယ်သွေးရင်းအောက်ဆီဂျင်ပမာဏကျဆင်းခြင်းအာရုံစူးစိုက်ရန်ခက်ခဲခြင်းပင်ပန်းနှွမ်းနေခြင်းတနေ့တာအတွင်းအလွန်ပင်ပန်းနှွမ်းနေခြင်းနှလုံးရိုးရဲ့ဖောက်ပြန်မှုသွေးတိုးလေးဖြတ်ခြင်းမျိုးစားနဲ့စီတိုယောဂတွေကိုလည်းထပ်တိုးဖြစ်ပွားနေတာပဲဖြစ်ပါတယ်အိပ်ဆက်အချိန်မှာဟောက်ခြင်းရဲ့အကြောင်းအရာလေးတွေတစ်ထိုက်မဲ့အရာလေးတွေကိုပြောပြပေးသွားပေးခြင်းပဲဖြစ်ပါတယ်။နောက်တော့ကျမရဲ့အကျိုးကျေးဇူးစုံတရားရရှိလိမ့်မယ်လို့လည်းမျှော်လင့်ပါတယ်။ကျမရဲ့ပူတူတာတွေတိုးပွားပြီးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေ။